chi kui yi ba li bi o ra sa ba ba du yin man bi di ni chi chan chu sia mya chan da pu gu mya be lu ma sha pu lo mya de chi ba ye li bi o ra sa su lu chi khan ji bong sa dong gan chi sa dong gan ma chu no sa dong gan lo pyo yin khon ya lao cha ta khan me chu no pyo me khan dong wo be pyo me khan dong wa le khan nge bong 19 chi ye sorry19 ရှိတယ်ကျွန်တော်တို့က1ကနေ16ပဲပဲဘာဖြစ်လို့1က14လဲပြောလို့ရှိရင်15ကနေ19ဆက်ကြည့်တဲ့အခါမှာပထမပိုင်းမှာပါပြန်ပြောတယ်ကျွန်တော်1ကနေ16ပဲဒီနေ့လေ့လာပုံမှာဖြစ်ပါတယ်နံပါတ် 1ဟိဗျာဩဒါဆိုသူရေးမှမပြီး ဥစဉ်ကကြားလို့ဒီရောကြချင်္ဂါရအကြိုက်ပြီနော်ဘယ်အချိန်ရေးမှမသိလို့ခတ်မှန်းဒါပေမဲ့တချို့ကျန်တဲ့ပုံပေါ်ပြောအေဒီ90မတိုင်ခင်ရေးတာလည်းဖြစ်နိုင်တယ်ရိုးပြတို့ဝေဖန်ကြတယ်ဘယ်အချိန်မဲ့ဖြစ်ကျွန်တော်မသိဘူးဒါပေမဲ့ဖြစ်နိုင်ခြေကအေဒီ90မတိုင်ခင်ဖြစ်နိုင်တယ်မဖြစ်စို့အဲ့ဒီအချိန်မှာတဲ့ခရီးရန်များကိုယောမစာရဲမှာကျွန်တော်ဖတ်တယ် Roman police to the Hebrews. He Hebrew to Mury, no? Julu Mury, he just started. Hebrews. ဒီဘယ်မှာပဲသူတမန်တော်လို့ခေါ်တယ်။တမန်တော်ဆိုတဲ့အဓိပ္ပာယ်ကတော့ဒီပါတယ်တမန်တော်ဆန်တပါတော့ညာရဲ့ရှိတော်လူကာပါတယ်။တမန်တော်ဆိုတာအဲ့ဒါဂရိလို the one who sent. See လို့ချင်ခံရတယ်။ဒီလိုခရစ်တော်ဟာသူ့ရဲ့ခမီးတော်ကနေပြီးတော့ဒီလောကသားတွေအပြစ်ဒုစရိုက်နဲ့ပြေးဝနေတယ်။ဒီတိုင်းပိုင်းဆိုးမယ်။ကဲတင်ရင်းရဖို့အတွက်
ူ့ရဲ့တပါးဒီသားတော်ကိုစေလွှတ်လိုက်တဲ့အတွက်သူက the one who sent ဘုရားရှင်ရဲ့စေလွှတ်ခြင်းခံရတဲ့သားတော်ဖြစ်တဲ့သူ့ကိုခေပြဲဩဝါဒစာရေးတဲ့ author ကတော့ဆိုင်ရည်မှာပါအပုစံဒါမှဒီမှာကျွန်တော်တွေ့ရတယ်နော်စစ်စစ်ဆင်ခြင်းမှာသူကဘယ်လိုလဲအာငါတို့ဝန်ခံတော့တမန်တော်နဲ့ရစ်ပရောဟိတ်နဲ့ဒါမှသုံးကတော့သူရတယ်လို့ပြောခရစ်တော်ရစ်ပရောဟိတ်နဲ့လို့ခေါ်တဲ့ကြံချက်ကခေပြဲမှာမရှိဘူးဘယ်မှာမှမရှိဘူးဘာဖြစ်လို့ရစ်ပရောဟိတ်နဲ့လို့ခေါ်တာလဲဆိုတော့စဉ်းစားကြည့်အောင်နော်သူကပါတယ်ဆိုလို့ရှိရင် High Priest High Priest ဆိုတာဒီဘုရားသခင်ကိုဘုရားသခင်ပြောခြင်းနဲ့အရာကိုသူကအဖို့ဆိုတမန်တော်တပါးအနေနဲ့ကောင်းငင်ဆင်းလာပြီးတော့ကျွန်တော်တို့ပြောပြတယ်ဘုရားကဘာဖြစ်ခြင်းနဲ့ဘာဖြစ်ညောသိတယ်တော့အကုန်လုံးခရစ်တော်ပြောခဲ့တဲ့တရားတွေအဲ့ဒါကိုပြောပြရပြီးတော့ကျွန်တော်တို့ကပြန်ပြောခြင်းနဲ့အရာရှိကျွန်တော်တို့အဖြစ်ပြင်ကယ်ပြီးပါကျွန်တော်တို့မှာမကောင်းတာရှိအဲ့ဒီဟုတ်ဆိုပြန်ပြောရတယ်ရှစ်ဘရဟိမင်းအနေနဲ့ကောင်းငင်ရှိတယ်ခမီးတော်ပြောချက်အခုချိန်ဆိုရင်ကျွန်တော်တို့သိတယ်သူကခမီးတော်ရဲ့လက်ရာဘက်မှာထိုင်နေတယ်ကျွန်တော်တို့တယောက်စီအတွက် interceding prayer နော်ဂျာဂန်ဆုတောင်းပေးနေတယ်ကျွန်တော်တို့ကဲတင်ရင်းရဖို့သူပါဆိုလို့ရှိရင်ကျွန်တော်တို့အတွက်ရှောက်လဲချက်ပြီးနေတဲ့ဘုရားရဲ့သားတော်လည်းဖြစ်တယ်ဘုရားလည်းဖြစ်တယ်သခင်ယေရှုလည်းဖြစ်ပါတယ် hybrid နော်အဲ့မှာကျွန်တော် Eli combined himself နော်သူကဖျားနော် combine himself us and god သူရဲ့ကျွန်တော်တို့ရဲ့ဘုရားသခင်အားလုံးပေါင်းစည်းဖို့အတွက်ဆောင်ရွက်ပြီးတဲ့ပုဂ္ဂိုလ်ဖြစ်တဲ့ယေရှုရှင်ဖြစ်တယ်။ဆက်ဖတ်လို့ရှိရင်ဗာတွေ့ရလဲဆိုလို့ရှိရင်တဲ့အင်းဆောက်တယ်ဆိုတော့အင်းကိုဆောက်လိုက်တယ်ဆိုရင်အင်းဟာဆိုလို့ရှိရင်တမိုးရှိရမှာနော်အင်းထားလိုက်ပါတော့မျိုးမျိုးတက်ပါအင်းနဲ့အင်းကိုဆောက်တဲ့ပြီဆိုရင်အင်းကိုဆောက်တဲ့ပြီပို့ပြီးတော့ဟုတ်တယ်တမိုးကြီးတာပေါ့နော်ကြီးတော့အပြေခံတဲ့အင်းနဲ့အင်းကိုဆောက်တဲ့ပြီအဲ့ဒီလိုပဲတဲ့မောရှိနဲ့ခရစ်တော်ဟာဆိုလို့ရှိရင်ခရစ်တော်ဘုရားဟာမောရှိတဲ့ပို့ပြီးတော့ကြီးတော့အပြေကိုခံတဲ့ဘာဖြစ်လဲလဲဆိုလို့ရှိရင်မောရှိကဖျားသခင်ရဲ့အိမ်တော်မှာသစ္စာရှိသောအစီကံတယောက်အနေနဲ့အလုံးစုံလုပ်ဆောင်ကျွန်တော်ပြန်ပြောမယ်နော်ဂျေဇုစ်နဲ့မိုးဇက်ကသူက compare လုပ်တယ်သူကမြင့်ချောင်းကိုပြောခြင်းပဲသူကဒီတဲ့မြင့်နဲ့ကွာလို့မပြောဘူးမောရှိကြီးရဲ့ဖျားသခင်အိမ်တော်မှာအစီကံခေါင်းတယောက်အနေနဲ့သစ္စာရှိစွာလုပ်ဆောင်တယ်လို့ဆောင်ပါတယ်ပါဒီနော်သို့တော့ခရစ်တော်သည်ဘုရားသခင်ရဲ့အိမ်တော်မှာသစ္စာရှိသောသားတယောက်နေတယ်အလုံးစုံလို့ဆောင်ဒါမှမဟုတ်ခရစ်တော်ဘုရားဟာမောရှိတဲ့သာပြီးတော့ကြီးသောအသည်ကိုခံထိုက်တဲ့ဘုရားဖြစ်တယ်ဆိုတော့အိမ်တော်ဒီမှာဒီဆောက်ဘုရား68 Old Streetယူလိုက်စင်တာအင်ဖြစ်စီအဆောက်အဦဖြစ်စီဒါကျွန်တော်တို့လာဘရိုဖျားရှိခိုးရတယ်ကျွန်တော်တို့အိမ်မှာကျွန်တော်နေတယ်အိမ်ဆိုတာတဲ့ဆောက်တဲ့မြို့ရှိလို့အိမ်ဖြစ်လာတယ်သို့တော့အလုံးစုံကိုဆောက်တော်သူကတော့ဘုရားဖြစ်တယ်ဘုရားရဲ့အိမ်နေမကဘူးကဘာမိုးမြေကောင်းငင်မြေကြီးဆက်ကြောက်လာအလုံးစုံကိုဒီဆောက်တဲ့ဘုရားဖြစ်တယ်ဒါဆိုတော့ပြောတာပါဒါမှမဟုတ်သူ့ရဲ့သားတော်ဖြစ်တဲ့ခင်ယေရှုဟာဆိုရှင်ဘုရားဖြစ်စီခိုင်းတဲ့အတိုင်းသူကအင်းတော်မှာသစ္စာဆောင်တကယ်လို့များကျွန်တော်တို့တွေဟာဘုရားရှင်အပေါ်မှာသစ္စာဆောင်ပြီမယ်ဆိုကျွန်တော်တို့ကအင်းတော်ဖြစ်ဘယ်လိုလုပ်ပြီးကျွန်တော်တို့ကလူရဲ့အင်းဖြစ်မှာကျောင်းစာထဲမှာအင်းတော်ဖြစ်ပြီအဲ့ဒါအင်းတော်ဆိုတော့ကျွန်တော်တို့ကသစ္စာရှိလို့ရှိရင်ကောင်းသောဘုရားရှင်နှစ်သက်သောငယ်သားကောင်းဘုရားရှင်သားသမီးတွေဘုရားရှင်ရွေးချယ်ခြင်းကသားသမီးဖြစ်လာမယ်ဘုရားရှင်ရဲ့ချိန်တန်တဲ့အခါမှာကယ်တင်ရှင်ယေရှုကြီးကိုခံစားရတယ်ဆိုလို့ဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ပြောရင်တော့ခုနကထပ်သွားပြီနော်
ကျွန်တော်တယောက်ပြင်းနည်းနည်းဖတ်ပြမယ်နော်ဒီပြောရဆိုအခန်းကြီးတော့အငယ်၁ကပါပဲထို့သို့ဖြစ်ရင်တဲ့ကောင်းဝင်ပုံနဲ့ဆက်ဆိုင်သောခေါ်ဖိတ်တော်မူခြင်းကျေးဇူးခံပါအဲ့ဒါနဲ့ပြအစပြုတယ်နော် 3 verse 1နော်ထို့သို့ပြုရင်ဆိုတာအင်္ဂလိပ်လိုဖတ်တဲ့ခါကျ therefore နော် therefore ကျွန်တော်တို့ကအင်းကျောင်းမှာနေခဲ့တော့ therefore လို့ပြောရင်ကျွန်တော်ထို့သို့ပြုရင်လည်းအဲ့လောက်မပြောကျွန်တော်ထို့ကြောင့်ပဲပြောနော်နောက်တော့သင်္ချာဆက်ကလေးပြောစစ်တယ်နောက်တစ်ခုခု truth flow by geometry ကြာအပြင် therefore ထို့ကြောင့်လို့ဖြစ်တယ်အဲ့တော့အခုစပြုတော့ထို့ကြောင့်ဘောင်းငင်မရဆာဖိတ်လို့ဝင်ခံတော့တရှိသောညီကိုတို့နော်ငါတို့ဝန်ခံတော့တမန်တော် who we confess ကျွန်တော်တို့ဝန်ခံထားတယ်ဖျားကိုကျွန်တော်တို့ကဖျားရဲ့သားဖြစ်တယ်ဖျားကျွန်တော်တို့မှားတယ်ဖျားရဲ့ကျွန်တော်တို့အတွက်သာအသေးခံတယ်ကျွန်တော်တို့လာမွေးတယ်သုံးရမြောက်တယ်ထားမြောက်တယ်သူ့ကိုယုံမယ်ဆိုရင်ကျွန်တော်ပြင်နေရမယ် John 3:16 ရောက်ကျွန်တော်ဝန်ခံထားတယ်ဖျားအဲ့လိုဆိုရင်ထိုးချောက်ဆိုတော့ထိုးချောက်လို့ပါတဲ့အတွက်ဒီမတိုင်ခင်မှာဝါကျတစ်ခုလို့ရှိရမယ်ဘာရှိလဲတော့မသိဘူးဘာရှိလဲတော့မသိဘူးအခန်းကြီး1အဆုံးပြန်ကြည့်တော့တွေ့ရတယ်နော်အခန်းကြီး1ကအဆုံးမှာဗာပြောလေဆိုတော့ကျွတ်တော်ဗျာတဲ့လူတို့ရဲ့အပြစ်ဖြေရာကိုစီရင်ပေးတယ်အထုံးမဲ့လို့ခေါ်နော်ကျွန်တော်တို့အပြစ်ရှိတယ်ကျွန်တော်တို့အပြစ်ကိုဖြေရှင်းပေးဖို့အတွက်ခရစ်တော်ဗျာစီရင်တယ်ဗျာဖြစ်တယ်ဘာဖြစ်လို့ तू ကလုံနိုင်တာလဲ तू ကဘုရားသားလည်းဖြစ်တယ်ဘုရားလည်းဖြစ်လို့လုံနိုင်တာလားအဲ့လိုလည်းမဟုတ်ဘူးအဲ့ဒါတော့မှန်တယ်ဒါပေမဲ့ဘာဖြစ်လို့ကျွန်တော်တို့အပြစ်ကို तू ကဖြေရှင်းပေးနိုင်တယ်ဆို तू ကိုယ်တိုင်တဲ့စုံစမ်းနောက်ရှိချင်းကိုခံရတယ်လောကမှာ तू ကတကယ့်ဘုရားသားတော့အေးစိနေလို့ရတယ်ဒါပေမဲ့သူ့ကိုတော့ကားနဲ့သွားတာမြင်းနဲ့သွားတာတခါမတွေ့ရဘူးဟိုကားနဲ့တက်ခါနေပဲဒီမြဲလေးစီးလာတာကျွန်တော်ယူဒါပဲတွေ့ရကျွန်တော်ကုံကုံကြီးပဲခဏတော့ကျွန်တော်တခါလေးမတွေ့ရဘူးနော်ရုပ်ရှင်တည်းဘာလဲဒုက္ခတိကံနဲ့စုံစမ်းနောက်ရှိချင်းခံရတယ်အဲ့ဒီလိုခံရတဲ့အပြင်ကိုတဲ့အဖို့တွေနဲ့ကြုံတဲ့အခါမှာဒုက္ခစင်းရဲ့လဲမာလဲကကျင်းလေတယ်အာခံရပြီနော်အထူးသဖြင့်ပေါ့နော်ဒီဂေါလာဂေါသဟိုတက်တဲ့ခါမှာကျွန်တော်တို့ဒီမဲဂစ်ဆန်ရိုက်ပြတဲ့ Passion of Christ တော့တော်ကိုနားစရာကောင်းတယ်တော့ရှင်းနားစရာကောင်းဒုက္ခတွေအများကြီးတယ်ဒုက္ခတွေမှာကျင်းလေတယ်အဲ့ဒီလိုကျင်းလေပြီးမှဒီဒုက္ခကိုအောင်းနိုင်တယ်နော်ဖီမင်းကိုအောင်းနိုင်တယ်ပြန်ရှင်းရင်ထမြောက်တယ်ကွယခုကျွန်တော်တို့တွေဟန်ဆောင်ပြီးတော့ထိုင်နေကြတယ်ပြောင်းတယ်လို့လို့ရွှင်တယ်လို့လို့ပြောတယ်လို့လို့စိတ်ကြီးပြိုးပြိုးအဲ့ဒီကျွန်တော်တို့ဝမ်းနည်းစရာစိတ်မကောင်းရှိတယ်ကျွန်တော်တို့မှာတယောက်ကိုတစ်ခုရှင်းရှင်းပဲတစ်ခုတည်းကြော်ရင်လဲကြော်ကျွန်တော်တို့မသိကျွန်တော်လက်ရှိမှာပဲဘူးရှိမှာဒါပေမဲ့ပြောနေကျွန်တော်ပြန်ညုံးတယ်အဲ့ဒီဒုက္ခကိုဖြေရှင်းပေးနိုင်တဲ့ခရစ်တော်ဖြစ်နေနော်သူကိုယ်တိုင်စုံစမ်းတော့ရခံရတယ်သူကိုယ်တိုင်ဒုက္ခထဲမှာကျင်လေတယ်ဒါတွေကိုအွန်လိုင်းနဲ့တွေ့ကျွန်တော်တို့ကသူ့အားကိုးမယ်ဆိုရင်ကျွန်တော်တို့လည်းပဲဒီဒုက္ခကိုအဲ့ဒီနှစ်မှာပိတ်လိုက်တယ်သုံးမှာပြန်စားတယ် therefore သူကြောင့်အဲ့ဒီကျွန်တော်တို့ဝန်ခံတဲ့ခရစ်တော်ပါဆိုတပန်တော်လေးဖြစ်တယ်ယေဘုယျလေးသူ့ကိုစိစိကြည့်ပါတယ်နော်ကျွန်တော်ပြောတာ focus focus on Jesus ကျွန်တော်ခေါင်းစဉ်လေးပြီးတာနော် focus ဆိုတာကတော့များမြဲတော့ဟိုစားပါစိစိအာယုံပြုတာ can you decide ကြည့်ပါလားဆိုပြောနော်အဲ့တော့number 2 of all number 2 yeah bb warning ဒီကတော့ကျွန်တော်တို့ကနအဲဒီပြောတာအခန်းကြီး6ကနေ6ကိုကျွန်တော်အကြံပြုပြပါမယ်ဒီကဒီကတော့အခန်းငယ်9ကနေ17ဖြစ်ပါတယ်အဲ9ကနေ17ဖတ်ရင်တော့အများကြီးပဲဒါပေမဲ့ကျွန်တော်တို့ကအချင်းချင်းလေးတင်ပြတာဒီနေ့ဒီနေ့တဲ့ကျွန်တော်တို့ဘုရားသခင်ရဲ့ဗျာဒိတ်တော်အသံကြားရတယ်ဗျာဒိတ်တော်အသံဆိုတာကျောင်းကျေကျွန်တော်တို့ဘာလို့ပါဘာမလို့ပါနဲ့ဘာလို့ရင်ကောင်းတယ်ဘာလို့ရင်တော့မကောင်းဘူးမျိုးမျိုးကျွန်တော်ပြောကျွန်တော်ကြားသလားကျွန်တော်ကြားတယ်ကျွန်တော်လိုက်နာသလားအဲ့ဒါကျွန်တော်ကြည့်တော့ကျွန်တော်တော့ဖြေပဲတချို့တော့ကျွန်တော်လိုက်နာတချို့တော့ကျွန်တော်လိုက်နာအဲ့လိုမလို့ပါနဲ့တူတော့ဒီ stubborn ကောင်းမမာနဲ့စိတ်မမာနဲ့ do not be hardened your heart နှလုံးသားရေမမာကြပါနဲ့နော်မင်းတို့ရဲ့ဘူးဘွားရေနော်your forefathers အဲ့လိုခေါင်းမာခဲ့လို့ဒီတော့ဒီအကုတ်ကနေပြီးတော့နိုးတဲ့ပြားရည်စီးတဲ့ပို့မယ်ဆိုတဲ့ကမ္ဘာလမ်းမှာခေါင်းမာတဲ့ campaign တွေလို့ဒီစောရကကြီးတက်တယ်အမျိုးမျိုးဖြစ်တဲ့အတွက်က
ခဏလေးနဲ့သွားမယ်ဟောနှစ်40လောက်နေတယ်အဲ့လိုခေါင်းမာတယ်တွေ့တဲ့ရှိခဲ့ရတယ်ဘယ်လိုသိရမှာအခုဘယ်လိုခေါင်းပေါ်မှာကြာပါနေတဲ့နော်ဘာဖြစ်စီခြင်းလဲဆိုရင်မြို့ဂျေဇုပြီပြီးနားထောင်ပါတဲ့ listen ငါဘာပြောဆိုနားထောင်နားထောင်ပြီးတော့ကျွန်တော်တို့ကြားတယ်ကြားရင်လည်းမပြီးသေးဘူးဦးပြီးနာဂံပါလိုက်လျှောက်ပါငါပြောတဲ့အတိုင်းကြိုက်လို့ပါဆိုပြောခြင်းဖြစ်တယ်ကြားခြင်းဒီနေ့ခရစ်တော်ပြာကျွန်တော်တို့ဘာသင်ကြားပေးနေလဲဆိုအဲ့ဒီနေပေါ့ faithfulness လို့ခေါ်တယ်သစ္စာရှိခြင်းပဲဖြစ်တယ်အဲ့တော့သူကဘာပြောလို့လဲအဲ့ဒီမင်းတို့ your forefather ဘာလို့မင်းတို့ဘိုးဘွားတွေဟာခန္ဓာပြည်ကိုဝင်ရမယ်ဆိုပြီးတော့ထွက်လာပြီးတော့ခန္ဓာပြည်ကိုလည်းဟိုတဏှာကြီးနဲ့ကျွန်တော်လေးမြန်နေစီ၄၅၆လိုက်ဆိုစိတ်ညစ်တယ်နော်တဏှာကြီးပြဆိုစိတ်ခဏလေး၅မိနစ်၁၀မိနစ်လေးရောက်ချင်တယ်ဘယ်မဆိုဟာခက်မြန်မြန်ဟိုခန္ဓာပြည်သွားတယ်အကြာကြီးဆိုစိတ်ညစ်တယ်စိတ်ညစ်တော့အဂုတ်တွေနဲ့ထုတ်ပြီးတော့ခန္ဓာပြည်ကိုရောက်ဖို့အဓိကမဟုတ်ဘူးတဲ့ဘုရားသခင်ဘုရားသခင်ကျွန်တော်ဘာသင်နေတာလဲဆိုရင် obedience relationship သူနဲ့ဆက်ဆံခြင်းစကားနားထောင်ခြင်းဘလောက်ပုံပြီးတဲ့ရှိတယ်ဆိုတော့သင်ကြားပေးနေတာတော့ဘုရားခင်ဂျွန်တန်တန်မှာလည်းပြောတော့တို့တို့အသက်သူစီခြင်းကလာဒီမဟုတ်အသက်နဲ့ပြည့်စုံစီခြင်းကလာတာเนาะအဲ့ဒီမှာသူပြောကျင်တာပါလေဆိုရှင် getting into right relationship with God เนาะဘုရားခင်နဲ့မှန်ကန်တဲ့ relationship ရဖို့သူလိုချင်တယ်ဘုရားခင်အဲ့ဆိုဘုရားခင်နဲ့ဒါကျွန်တော်တို့ဆက်ဆံရေးမရှိဘူးဆိုရင် no relationship no faithfulness ဘုရားခင်နဲ့မဆက်ဆံဘဲနေကြည့်ဘုရားခင်စကားကိုနားမလောင်ဘဲနေကြည့်ဘုရားခင်မျိုးသစ္စာမရှိတော့ခရိယန်လို့တော့ပြောရင်ပြောမယ်နော်ကျွန်တော်ကဒါနဲ့ရှိအဲ့တော့ဘုရားကဘာပြောလဲဆိုရင်သူတို့တွေကဒီစိတ်သဘောကြီးမှားယွင်းကြတယ်အခုကျွန်တော်တို့ပြောတာမဟုတ်ဘူးကျွန်တော်တို့ကနားထောင်မှုပြောတယ်ကျွန်တော်တို့ရဲ့ဘူဘွားတွေကစိတ်သဘောတိုင်းမှားယွင်းကြတယ် they have a straight they have not known my ways nga ye a din la nga ye a si a sin nga ye a chan si we ma ti ja bu therefore you shall not enter my rest da jaw mu lu tu wa nga ye chan la ni win ya bu you shall not enter my rest lu jino yi la chan sa ni ma not lu bi you shall never enter my rest pa to ma mu win ya nga sa na အဲ့တော့ကျွန်တော်ဒီမှာဗာပြောရင်လေဆိုဥပမာလေးနှစ်ခုတော့ပြောပြအဲ့ဒါနဲ့အိဗရဟံနော်အာရုံ38ကနေ30ပေါ့အဲ့ဒါနည်းနည်းမှ17ကျွန်တော်ရေးလာမှာ8ကနေ17ကိုကြည့်မယ်ဆိုရင်တဲ့အာရံဘုရားသခင်မြေကြီးကနေပြီးတော့သူခံစင်းလိုက်ဒီဝါတော့အာရံရဲ့ rib ကနေပြီးတော့ခံစင်းလိုက်ဓာတုသားသမီးတွေသူကပြောထားတယ်ဘာမလုပ်ရဘူးဆိုတော့ပြောကျွန်တော်ဒီထပ်မပြောဘူးဘာမလုပ်ရဘူးဒါပဲလို့အဲ့ဘာမလို့အောင်ဆိုတော့လုပ်လိုက်เนาะဒါပေမဲ့လူအာဒံနဲ့အီဝါပထမဆုံးလူယောက်ျားနဲ့လူမိမအဲ့ဒီကအဖြစ်ကိုဖို့ခြင်းဆိုတော့ကျွန်တော်တို့ရဲ့ပထမဆုံးကဖို့ကျွန်တော်တို့လည်းအဲ့လိုဖြစ်ကုန်ကျွန်တော်လည်းတစ်ခုဆိုသူများအောင်ပဲဖို့ခြင်းပဲเนาะယောက်ကြီးကလာတယ်တဲ့သူကချိန်တန်ညနေဆုံးကြတော့သူကသူ့သားသမီးနဲ့ relationship ချိန်တယ်လေဆက်ဆံခေါ်တယ်အာဒံဆိုတော့အာဒံကယောက်ကြီးအဖန်လဲကြောက်ကြောက်လို့ပုံနေတယ်ဘာဖြစ်သူ့ကိုသူအဝမရှိမှန်းသူတိဝိုင်းပုံနေတယ်ဆိုတော့ဖျားပြန်အာရံပြန်ပါလေဆိုတော့ကျွန်တော်ရှိတယ်တဲ့ကျွန်တော်ကိုရောကြောက်လို့ကျွန်တော်အဝမရှိလို့ကြောက်ပုံမင်းအဝမရှိဆိုဘာလို့ပြောလဲတဲ့ငါပြောတယ်မကောင်းမကောင်းဆိုတော့အပြင်အတိကိုမြန်စားလိုက်တာဖျားပြီးဟုတ်ပြောကိုရောကျွန်တော်အဖို့ပြီးထားတဲ့မျိုးသမီးသူကြွေးလို့ကျွန်တော်စားလိုက်တာနော်သူကစားတယ်နော်ဒါပေမဲ့သူကြွေးလို့ကျွန်တော်စားအာအေးဝါမင်းဘာဖြစ်လို့ဆိုမွေရလေးနာပြီးတော့လက်ပတ်လို့ကျွန်တော်တို့လူသဘာဝတော့ဘယ်တော့မှဆိုကိုယ့်အဖြစ်ကိုဘယ်ကမှခံနိုင်ဘူးကျွန်တော်တို့ကသူများအောင်ပဲတွေးချတယ်အဲ့ဒီအချိန်မှာတဲ့ဘုရားရှင်ကသူ့ရဲ့ the only commandment เนาะခုဒီတော့ပြည့်ညတ်ကိုပြေးပြီးသွားတယ်အင်မတန်သာယာတဲ့ဤရနော်ဒါလို့ဒီနေ့တို့ချင်းခံရတယ်ဒါမှသူကပြန်ပြီးတော့သူ့သားသမီးကိုအမြဲတမ်းချစ်တယ်အမြဲတမ်းပြန်ကောင်းစားကြတယ် relationship ပြန်ရောက်တယ် Genesis 12ကိုပြန်ကြည့်တဲ့အခါကျတော့ 1 to 4 ကတော့အစလေးပဲ Abraham ပြန်ခေါ်တယ်မင်းထွက်လာတော့တဲ့မင်းရဲ့ဆွေမျိုးပေါက်ဖို့ပေါက်ဖို့တွေနဲ့ထွက်လာငါပြတဲ့မျိုးကိုမင်းသွားလို့ပြောတဲ့အခါကျတော့တကယ် obedience ရှိတဲ့
ယုံကြည်မှုအပြည့်အဝရှိတဲ့အာဗြဟံသူ့မိမရဲ့သူ့တူရဲ့ခေါ်ပြီးထွက်လာတယ်။ပြေသွားမှမသိဘဲနဲ့ထွက်လာတယ်။ဒီနတ်ဆိုးအပိုင်းဝင်ကြရတဲ့အနေနဲ့ထုတ်လိုက်မှသူဟာသူ့လူချင်းနဲ့ relationship နဲ့ရမယ်ဆိုပြန်သူ။ကျွန်တော်တို့ဘုရားကအဓိကတုံ့ပြန်နေတာက do not harden your hearts do not be stubborn ခေါမမာနဲ့စိတ်မမာနဲ့နော်အာပြောညံ့ပါနော်ချောက်လို့လို့အဲ့လိုလည်းပြောတာပေါ့သူလိုချင်တာ listen and obey နားပဲငါမင်းတို့အတွက်ကောင်းတာပြောတယ်မင်းတို့နားထောင်ငါပြောတာနားထောင် sorry ငါပြောတာနားထောင်ငါပြောတိုင်းလိုက်တာဟုတ်တာပြောဒါကတော့လူတယောက်ရှိတယ်သူကကနန်းစားတယ်နာရှာရောကနဘာဖန်တော့ကနဘာဖန်တော့သူကကနန်းကြီး6កောင်ပြီးလာကနန်းကြီး6កောင်က5កောင်ကတော့ normal ပေါ့ average တကောင်တော့ကြီးသူက8កောင်ကြီးကိုပူစားခြင်းเนาะအကောင်ကြီးတော့အသားများတော့ဒါပေမဲ့အကောင်စားမယ်သူကကနန်းစားခြင်းတော့6កောင်လုံးစားအသက်5កောင်လည်းစားမယ်အကြီးတကောင်လည်းစားမယ်ဒါပေမဲ့သူ့မှာကဘာရှိလဲဆိုတော့သူများအသက်ကိုသူကတ်ချသူချက်သားဝက်သားဖေသားဝယ်စားဈေးထဲမှာသူတတ်ရမလို့ဒါလည်းဘယ်တော့ဘယ်နှကြီးလို့ဒါတလုံးပမာပြီးဆို60သားတပိတ်သားပေါ့အခုကျတော့သူကအရှင်ကြီးတွေတနိုင်းကြီးတွေဖမ်းသူသတ်မှာစားသူကမတတ်ချင်ဘူးစားခြင်းအဲ့တော့ဘယ်လိုလုပ်လဲဆိုတော့သူအပြစ်လဲလို့အောင်ခဏလဲသူစားအောင်ဆိုပြီးတော့သူကဓာဝီကိုသူတည်လိုက်ရေနွေးထက်ခဏပြုတ်ပါဦးရေနွေးထက်ရေနီးထိုးရေထိုးတော့ပြင်းပြင်းနဲ့ဆူလာတော့ကလည်းဒီတောင်းဦးမှာကဝချမ်းပြားယူကသူထောက်လိုက်ထောက်လိုက်ပြီးတော့ကနန်းကိုပြီးကဒီကတင်ပြီးတော့တုတ်ကလေးနဲ့ထိုးတယ်။ဟွာမင်းအဲ့ဒါလွတ်သွားမင်းလွတ်ရင်ငါမစားဘူးဆိုတော့ကနန်းကြီးအပူလာ ਉ အမွေနဲ့ပြုတ်ကျ။အာငါးကောင်ပြုတ်။ကြီးကြတော့သူကနည်းနည်းတောက်နေတာတော့ဖူးတော့ပြန်ပြန်လွတ်တော့လွတ်သွားတယ်။သူလွတ်တော့သူကစားကြတယ်မလို့မင်းကကြီးတယ်ခါပြန်ရှောက်ဘူး။အဲ့ဒါခေါင်းမာတဲ့ခါလည်းတိတ်မလွတ်ဘူးနော်။ဒီထားပါကောင်းမာတဲ့အချင်းမှာတဲ့ကျွန်တော်ကြောက်တာကြောက်ကြားကြီးရဘူးကောင်းပါမင်းကြီးရမင်းကြီးရကောင်းမာဘူးလို့မဆိုဘူးတော့အများကြီးမင်းကြီးရကောင်းမာလို့ပြောစိတ်မာစိတ်မာပြီးတော့မင်းကြီးရစိတ်ကောက်တယ်ဟာချစ်ကလေးဆိုကောက်မယ်နော်မဖြောင့်တော့ဘူးဒီလိုလေးရှင်နော်ရန်ကုန်မြို့ကလူတွေဘယ်လိုပြောလဲဆိုရင်ရန်ကုန်မြို့ကမင်းကြီးကြီးများစိတ်ကောက်လိုက်ကြတာညာကြီးအဲ့ဒီလိုစိတ်မကောက်ပဲနဲ့အမှိုက်တာကောက်မယ်ဆိုရင်ရံကုန်ကတန့်ရှင်းသွားမှာပဲရံကုန်ကတပြုံးတန့်ရှင်းသွားမယ်ပြောပါအဲ့ဒီတော့ကျွန်တော်ဆက်ပြောချင်တယ်ဟာလေအာယုံပြုတ်ရတော့ဆက်စီစီအာယုံပြုနော် fix your thoughts on jesus ကျွန်တော်တခါကျအာယုံပြုတာညနေရောဘုရားသခင်ယေရှုပဲအာယုံပြုရမယ်ဆိုကျွန်တော်တို့မှာအာယုံပြုတာညများတယ်ဘာဆိုသာသမီရေမိဘရေမိရေအဖိုးရေဖွားရေအတော်ရေတူရေမိတ်ဆွေရေအသင်းတော်ကကိစ္စဝိစ္စရေဟာဆိုဂျင်ပြုတော့မယ်ဆိုနော်ကိုဂျော်ဆိုဟာသူရဲ့စင်ရစရာကြီးရေခရစ်တော်ကိုသာအာယုံပြုမယ်ဆိုရင်တဲ့ကျန်တာအလုံးကိုကြည်ရအာမင်အဲ့ဒါကိုကျွန်တော်တို့ယုံကြည်ဖို့ပဲစစ်စစ်အာယုံပြုပါသစ္စာဆောင်ပြီးပါဆိုပြောခြင်းဖြစ်တယ်ကျွန်တော်အိမ်မှာနော် The Lily of the House ပေါ့ဒီနည်းပြောပြရင်သူကအာယုံပြုတော်တော်ဆိုကျွန်တော်က TV ကြည့်တော့ကျွန်တော်ဘောဝဲကိုကျွန်တော်ကြိုက်ကျွန်တော်အရင်တော့ soccer ပေါ့ကျွန်တော်ကိုယ်တိုင်လည်းကန်တယ် soccer အရင်ကြိုက် soccer အခုကဒီဩစတြေးလျရောဆော့ကနေတယ်ဘာဖူတီတယ်မထူးတော့ကျော်ဖူတီလည်းကြည့်တော့တာပဲဘောလို့ဆိုပြီးတော့ဘောလို့တော့ဘောချုံကြီးသူကအဲ့ဒါကြည့်တော့ဟာကျွန်တော်ဒလေးပြောက်သားဆိုတော့ကျွန်တော်ကြည့်သူလည်းကြည့်နော်ဂိမ်းရှိုးကျွန်တော်ကြည့်သူလည်းကြည့်နော်ကျွန်တော်ကအပေါ်ထိုင်သူကကိုနားထိုင်ကျွန်တော်ကြည့်သူကြည့်အားသူကြည့်တယ်မဆိုးဘူးသူကြည့်ရင်ချန်တော့မချင်းရင်ချန်ချင်းသူကအော်တယ်အဲ့ဒါကကြည့်ရင်ချန်တော့ချင်းသူကနေကြည့်လို့ကြိုချင်တယ်ကောက်သူကဘယ်ကြည့်မလဲသူကလက်လက်ညှိုးလေးနဲ့မဲမာလည်းမလုပ်ဘူးသူကလည်းကြည့်ဩသူဒါကိုသူကဒါလည်းသူစိတ်ဝင်တာမဲသူကအာယုနှစ်ခုဆိုဒါလည်းသူကြည့်တယ်ဘာညာကြည့်ဘူးတခါလေသူရအပေါ်ကြည့်လိုက်တယ်ကြည့်ဒါအဲ့ဒီကျွန်တော်ချင်မချင်သူကနှစ်မျိုးအာယုပြုတယ်ကျွန်တော်ကတော့တစ်မျိုးတည်းပဲအာယုပြု
他明天找我来讲，是吧？蜂蜜网有病，他说病来着，这蜂蜜不要加的，刚刚都骗我，啊，你好管了，是吧？我这心里嘛，一来爱的 ，Facebook 来记的 ，TV 来记的，啊，有你们娘家吧？第二个给我按用笔管了，就是 fix your thoughts on Jesus， 哎，那是，那你就努力，是吧？有个啥你记得？那么 C， 哎 ，C 干了，那说明不咯？你 verse 12在过年了，就是你弄巧嘛，记得？哎，你嘛，那那说表达了了。第二个给我嘛，这是啊，细菌的属于呢，就是轮到你 fix 了。今天嘛 ，fix your heart， 就是那叫他的。If you want to be faithful to God， 哎嘛，把它讲嘛，就那讲了。Fix your heart on Jesus， 喏，哎嘛讲完了。If you want to be faithful to God， God 噶 Jesus 不咯 ？God 噶好高明嘛。哎，第二个给我就是啊，细菌的属于呢 ，Jesus 不嘛，就是轮到你讲 ，fix 了嘛，那个阿勇皮嘛，不能太大个嘞，睡眠是吧？改他吧，啊，够了。啊 ，fix 了他嘞，喏，那可能也老讲喏，俺奶奶飘来的，我讲你查给啥去？哎呀，这眼睛三天俺们多少喏，讲哎老婆，喉咙太，急急烈烈，急急烈烈干他吧，哎，你非得这个老板们比如些嘞，这老六你们搞 ，help other 就喉咙太，这老六也，老板你们也是说的，过年啥钱都有，过年伢吃了说，哎，你过年啥钱没有？读了那边平安的经文，这时候就积极的开明，就那种鼓励吧，马上 encourage one another， 要你鼓励马上讲吧，就那种的呀，那要嘛，喏，那龙那里马是的马比较，啊，别的呀，别的呀，你看呀，平安线不路了，都路进来，就那种阿龙给的人，都也是跟开明嘛，阿龙都考嘛进，他们就那种啊，人呢。上一路，跟哪路？这里面小皮上，哪里路的皮啊？皮啊个，这么嘛，富士东的皮啊，就那路围路，你那个地上，就那路那么长年嘞，多方便就，就那路皮来嘞 ，always ready to welcome， 喏，就那路叫到他追的嘛，都皮啊，来比如都在我下面的，叫了叫人的，他们都在边那一样叫了呗，我管着他们就是的，都把他勾了回来。好了，这松带哦，喏 ，to be faithful to the end， 松带哦，这是啥西部啊？这就那罗巴什么？就那罗耶，江西的，最古最大的阿龙，古最最那边阿勇比武接的，那罗 focus on heart of Jesus， 喏，就那罗龙家古耶稣宝嘛，古古比我们耶稣宝阿勇赛部的接的，然后就那罗的啊。亚历山看见的钱嘛，就对了。亚历山就是说，我读书呢，他在这儿不那边，你非说 unto death， 喏，就那个地方，喏，那那个就俺这巧了嘛，就那边，人家嘛就偏个，就那啥，你东西偷嘛，如果高门毕业出业，都少些，他们身体上面，来新疆都跑来干嘛，打发，喏，把白鹭叫嘛嘛，非说 unto death， 你听下没？就那个 crown of life 都可以。要是看啥，要是看，就是看。